Federal Piran Susan Ditabu, Ni Chen in it, Muda Pianley in Tassi Gale, Mapimani, Loa Metsa de Vipipare, Dainari Lulare, Dendu Nina in it, Go by Piatanguinago, the Lockdown, Yane Ville, the Township, Pesimon Tigan Urine, Ferris and Ditamugago, Below Sandra Muri, Shinile, Yamanang Andra, Below Federal Piran Susanica, a Gonson Pinamle, Surago, Ditabat, Gayenti Nepa and Yoma, a two season in it, Jagudama Pipare, Tama, Yumuva. အားလုံးပဲမင်္ဂလာပါဒီကနေ့ဦးဆောင်ဆွေးနွေးမယ့်ပုဂ္ဂိုလ်လေးကိုပရိသတ်နဲ့ဆက်ပြီးမိတ်ဆက်ပေးချင်ပါတယ်ဒီဘက်ကတော့ဥပရေသိပ္ပံပါရဂူဒေါက်တာစလိုင်းငွန်ကျောင်းပြန်ဖြစ်ပါတယ်ဒီဘက်ကတော့မိုးမျိုးသားပါတီရဲ့ဗဟိုအလုံးမှုဆောင်ကော်မတီဝင်တဦးဖြစ်တဲ့ဦးနိုင်စံလိုင်းဖြစ်ပါတယ်ဒီဘက်ကတော့ပိုးမျိုးသားလူမျိုးရေးအဖွဲ့ရဲ့အဖွဲ့ချုပ်နာယကတဦးဖြစ်တ
Eh, orang tamu orang ni le ni sate, tabah tabah wala sih bung pawaisha. Eh, orang tamu orang bakal lucu ni le federal surat le patah biru, tabah rau mian jauh jauh nang lah sih. Jono lu time bi ma, tangguh caw sen nak kuning kene ya sabiru, federal seni surat kuat kuat cint surat ayusan le jono lu cipin lah kebar. Aku nak tang tersen nak kuning. Nataung tersen nak kuning ani sabiru. Federal seni ha kuat kuat cint mahu tu lu, kuat kuat cint surat le federal seni mahu bu surau, sura le lekane, tamro pegal le lekane. Jadi asal orang tu lu kuat kuat cint lu baca mieni dah le. เอร่าเราว่าสิบาร์เลยที่เฟรนซ์นี่ก็ปุ่มพอเร่เชียงมาที่อันนั้นไงงาปุ่มพอเร่เฟรนซ์นี่เนี่ยที่ยุโรปก็ปุ่มพอเร่เฟรนซ์นี่สิบาร์เลยจันโอรุเต็นตัวเราอยู่กับสลาฟิอาโรรัสเซียโรกูปุ่มสันยูปีโรเฟรนซ์นี่สุราควอทเวชเชนสูบีโรเลวไลเดตัวจันโอรุไทม์บีมาเฟรนซ์เบียร์เนี่ยท่องเที่ยวต่างหูยาวาเลยเจสุดมาเลยคุณนายจะไล่งูมีเช่นมาเลยจันยูนารีนิโอลินนี่เลยเฟรนซ์สุราก้าก็เป็นลูกปุ่มจันยูเอเชีย มอนนี่นะจีโรจีจะมอนทำไมมาเดี๋ยวทำไมเนี่ยพ่อบ้านลีลาเลยรู้ที่บ้านเลยมอนเนี่ยกูที่กูนั่งกูจังงานเนี่ยดีเลยมอนนั่งเงยลูกชายเลยรู้ดีกว่ามอนเย่จะเอ็นเล็กขนาดซาปาดาซาซาเปียยิ่งมุกกากเวทีได้ไหนบุสาวสาวไหนบุอ่ะมอนก็รู้ละยีรู้อัดเดตุกูแต่งกูนั่งงานรู้อัดเดรู้เวทรู้เวขันอยู่ท่าบ้านเลยท่าบีเบลเลยน้าวไปเฟรเจ้าของลีลาเลยก็จะเฟรเจ้ามาเลย ที่นายกันยี่ยาลุมยี่ยาลุมยี่ยาตันดูเด็กคุยยี่ชีเดสุดเด็ดสนิทสุดากูน่าเลยตัวพ่อเด็กก็เด็ดเด็ดจะใช้มามัดเลือดจับไปเลยเฟรเจ้าจันโอรุเอะส่งพัดกูเนี่ยเด็ดตั้มพัลลุยาไปเลยเราดูพัดเด็ดเฟรเจ้าส่วนจันโอรุเอะยังใช้ยี่ที่เราที่ปองเจ้าพิมพ์สว่าที่ปองคนเสียเราปีดูเด็กทุกข์ยากทุกที่ไปแต่ยังน่าติดตาดีกว่าเนื้อสัตว์ติดตาดีผู้วิโรธทุกข์ยากเลยผู้วิโรธยังใช้ยี่ลูกจีเน ไอ้เจ้าที่เฟดเรสเนี่ยตัวมันสูเฟดเรก็ที่ยังใช้ยี่มีว่าเป็นอะไรที่มีอะไรนี่นั่นยามไม่รู้ที่รู้เล็กขนาดนี้ตัวถ้าก็ปัจจุบันเฟดเรสูร่าจันโอรุซิซาลาที่เฟดเรก็ปลุกปั้มสันนิษฐานเลยสุดเลยฮะจันโอรุพิจารณาก็จันโอรุแต่ยังนั่นเองก็แต่ใช้บัมมัดต้องสูร่าเลยตัวที่ลุมิโอลูตอูเชนตมิโอเชนสิ่งที่ท่านดูคุยยี่ชีเดก็น่าพิจารณาในงานยี่ยาไม่ใช่มาก็ตูเชนสิ่งที่ตมิโอเชนสิ่งก็ก็ท่านดูคุยยี่ยานี่บีละ
ဘုံရွာတွေပါဟိုအရင်တုန်းကဆိုလို့ရှိရင်ကျွန်တော်မွန်နွေရတိဘုံစာတင်တော့မှလက်နဲ့ကင်အဖွဲ့စီနဲ့ဆက်သွယ်ပါတယ်ဆိုတော့ကိုအချင်းချင်းဒီကြောက်တွန်းလို့ထောင်ကြတဲ့လူလည်းရှိရထွက်ပြေးရတဲ့လူရှိရအဲ့လိုမျိုးလည်းရှိခဲ့ပါတယ်အဲကြောင့်ဓာတ်နုခွေရမရသေးဘူးလို့ဆိုလို့ကျွန်တော်ကျေးဇူးတင်ပါတယ်ဘုံမွေးခွန်ဥက္ကာကိုမြစ်ချင်ပါတယ်လက်ရှိ2010ဖွဲ့စည်းပုံအခြေခံဥပဒေကဖက်ဒရယ်ကြကြရေးဆွဲထားတယ်လို့မြင်ပါရှင်မဟုတ်ဘူးခင်ဗျ2010ဖွဲ့စည်းပုံကဖက်ဒရယ်နဲ့တော်တော်အလှမ်းဝေးပါတယ်ဖက်ဒရယ်ပေတာနဲ့တိုင်းရင်တော်တော်အလှမ်းဝေးပါတယ်ကိုပိုင်အုပ်ချုပ်ခွင့်ရနယ်မြေတွေလည်းပါထားတယ်တခြားသူပြည်နယ်တိုင်းအနေထားတွေလည်းပါထားတယ်ဒါဆိုအလှမ်းဝေးနေသေးလားရှင်အလှမ်းဝေးပါတယ်ဘာကြောင့်လဲဆိုတော့ logic ပါလေယုတ်တိပေတာရစပွဲသည်ခြေလေးချောင်းရှိသည်နွားသည်ခြေလေးချောင်းရှိသည်ခြေလေးချောင်းတူတဲ့အတွက်ဒီစပွဲကနွားမဖြစ်ဘူးဒါကြောင့်တချို့အချက်တွေကရှိကောင်းရှိမယ်အနှစ်ပါရရမပြည့်စုံလို့ရှိရင်ထတ်တူဖြစ်တယ်လို့ပြောလို့မရ
ဖက်ဒရယ်ပုံစံကြကြဆိုတာကဒီအပေါ်ရန်စာရွက်ပေါ်မှာပေးထားတဲ့စုဖွဲ့မှုမဟုတ်ဘဲနဲ့လုတ်ပိုင်ခွင့်နိုင်ငံရေးလုတ်ပိုင်ခွင့်အနှစ်သာရပြည်ပြည်ဝဝရရှိတဲ့အမျိုးသားအခြေခံပြည်နယ်တွေရဲ့ဟာလာအခွင့်အရေးကိုဖွဲ့စည်းပုံအခြေခံဥပဒေအာမခံမှသာလဲဖက်ဒရယ်လို့ပြောနိုင်တာဟုတ်ကဲ့ဦးမန်းလေးမြတ်ကျော်ကိုမေးချင်ပါတယ်ရှင်ကျမတို့ဖက်ဒရယ်တိုင်းသားတွေကလည်းအော်နေကြတယ်290နီးပါးဖက်ဒရယ်လိုချင်တယ်ဒန်းတူညီမျှမှုကိုလိုချင်တယ်ဆိုပြီးတော့တိုက်ပွဲဝင်လာကြတာတောက်လျှောက်ပဲအဲ့တော့ဖက်ဒရယ်စနစ်ထူထောင်မှုအတွက်ဆိုရင်လက်ရှိမှာပေါ့ဘယ်ကနေစပြီးလုပ်ရမလဲရှင်ဘယ်ကစလုပ်ရမလဲဆိုလို့ရှိရင်တော့ဖွဲ့စည်းပုံခြေခံဥပဒေပေါ်မှာမူတည်ပါတယ်2008ရေးတဲ့ဖွဲ့စည်းပုံခြေခံဥပဒေဟာဆိုလို့ရှိရင်အဲ့ဒီဖက်ဒရယ်အတွက်ရည်ရွယ်ပြီးတော့ဆွဲတဲ့ဥပဒေမဟုတ်ဘူးလို့ပဲကျွန်တော်ဆိုညွှန်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဒေါက်တာအန်ဒရူးပြောလို့ရမှာရှင်လက်ရှိမှာဒီကနေ့အချိန်ခါမှာဖက်ဒရယ်စနစ်တည်ထောင်ဖို့အတွက်ဘယ်ကကျွန်တော်တို့စရအောင်လဲကျွန်တော်တို့ဖက်ဒရယ်စနစ်ကိုလိလာတဲ့အချိန်မှာနှစ်ခုခွဲဖို့လိုပါတယ်တစ်ခုက structure လို့ခေါ်ပါတယ်သူ့ရဲ့ဖက်ဒရယ်ရဲ့ပုံတရံတစ်ခုက essence လို့ခေါ်တယ်သူ့ရဲ့အနှစ်သာရဒီပြထောင်စုငင်းချင်းနေလာခါမှာကျွန်တော်တို့စဉ်းစားတဲ့အချက်ရှစ်ချက်ကဖက်ဒရယ်စနစ်ရဲ့ essence လို့ခေါ်တဲ့အနှစ်သာရတွေဖြစ်ပါတယ်ဒါမဲ့2008ကိုကျွန်တော်ကိုယ်တိုင်လည်းတင်းပြလုံးပြတော့မကြိုက်ပါဘူးဒါမဲ့အဲ့ဒီ federal ရဲ့ structure ပြမကြိုက်ဘူးဆိုတော့မကြိုက်ဘူးဒါပေမဲ့ federal structure ရဲ့အဓိကအရေးကြီးတဲ့ထောက်တိုင်၅ခုပါလားဆိုတော့ပါပါတယ်နံပါတ်၁အစိုးရအ ਨੇ ဆုံး၂ခုရှိတယ်ပြည်နယ်အစိုးရတိုင်းဒေသကြီးအစိုးရပြည်ထောင်စုအစိုးရနံပါတ်၂ဟိုအာဏာကိုခွဲပြားပိုင်းခြားထားတယ်ဟိုလွှတ်တော်တို့ဘာတရားဥပဒေဌာနတို့ဘာတို့ခွဲခြားထားတယ်နံပါတ်3လွတ်လပ်တဲ့တရားစီရင်မှုလွတ်လပ်တာမလွတ်လပ်တာတော့ခင်ဗျားတို့ပဲဆုံးဖြတ်ပေါ့ဗျာအဲတရားစီရင်မှုတစ်ခုရှိတယ်နောက်ပြီးတော့ဒီ3ခုကြားမှာအပြန်လာထိမ့်ညှိတယ်ဆိုပြီးတော့၄ချက်ရှိတယ်နံပါတ်5ကဒီမှာဒီအရက်သားတွေပေါ့တာမန်ပြည်သူလူထုအနေနဲ့ဒီအစိုးရကိုပြန်ပြီးတော့ဟိုအမတ်တွေကိုပြန်ခိုးပိုင်ခွင့်တော့ပြန်ပြီးတော့ရုပ်သိမ်းပိုင်ခွင့်တော့ဆိုတော့ဒီထောက်တိုင်5ခုကတော့ရှိပါတယ်ဗျာအလုတ်လုတ်ချင်းမလုတ်ချင်းဆိုတာကျွန်တော်တို့ပုံမှာပဲမူတည်ပါတယ်ကျွန်တော်တို့ဖေရနိုင်ငံတော်ကြီးကိုထူထောင်ဖို့ဆိုတာတော်တော်ခက်ခဲမယ်စိတ်ရှိဖို့လိုတယ်တီးခံဖို့လိုပါတောက်လျှောက်စိတ်ရှိလာတာတောက်လျှောက်တီးခံလာတာတောက်လျှောက်စိတ်ရှိလာတာမဟုတ်ပြမရလို့စိတ်တုံနေတာတောက်လျှောက်ကိုစိတ်တုံနေဟုတ်လားငယ်အကျွန်တော်တို့ကဒီဖက်ဒရယ်ဖြစ်ဖို့ကတကယ်ဝေဘောတကယ်စန္ဒအပန်ရှိဖို့တကယ်စေတနာမှန်ရှိလို့ရှိရင်အခုဘာဖြစ်လဲဆိုအခုတက်တယောက်လာတဲ့လူလေးကြည့်လိုက်ဗမာဆိုတယောက်ဗမာကိုစလေတယောက်မှမပါကျောင်းဗမာကဖက်ဒရယ်အကြောင်းကိုစိတ်ဝင်စားမှတကယ်ကိုတတိသဘောပေါက်အောင်ရှင်းပြနိုင်မှာကောင်းတယ်။တမျိုးအဖြစ်ပြောလို့ချင်းပေးရမယ်လူကဘာမှစိတ်ဝင်စားဘူးဆိုတာဒီဖက်ဒရယ်စနစ်ကနည်းနည်းအခက်အခဲများရှိတယ်။ကျေးဇူးတင်ပါဒေါက်တာအန်ဒရူးပြောလို့ရမလားရှင့်။ပေးရမယ့်သူကစိတ်ဝင်စားဘူးလေ။ပေးရမယ့်သူတွေကဒေါက်တာအန်ဒရူးနဲ့ဘာပဲဖြစ်ဖြစ်ဆက်နွယ်မှုနှိကမှုရှိရလို့ထင်ပါတယ်ရှင့်။ဒီဖက်ဒရယ်စနစ်ကိုဗမာတွေစိတ်ဝင်စားဘူးနော်။ဗမာတွေလို့ပဲပြောပါရစေ။စိတ်ဝင်စားဘူးဆိုတာဟုတ်လားဟုတ်တယ်။မဟုတ်ဘူးလားဟုတ်တယ်မဟုတ်ဘူး။ဘာကြောင့်ဖြစ်တော့မျိုးထွက်နေလဲ။ဘာလို့လဲဆိုတော့အရင်တုန်းကကျွန်တော်တို့ဒီမိုင်းအတိုက်ခံရတဲ့အချိန်ကနေလွတ်ထွက်ဖို့ဆိုတာဘုံမကြီးခွန်ဦးကာရူကြီးကအပကြီးတို့လှုပ်ရှားနေတာဖေရိုအကြောင်းပြပြီးတော့လက်နဲ့ကင်လာတယ်ဒေါထဲလဲရောက်တယ်အနှစ်ပေါင်းများစွာလဲနှစ်နဲ့ခံတယ်အဲ့တော့ကျွန်တော်ဟိုဒီပြထောင်စုငီလာခံမှာပြောပါတယ်ဖေရိုအကြောင်းမင်းတို့ဗမာတွေသိချင်ရင်တိုင်းသားတွေချင်မှာသွားတဲ့တိုင်းသားတွေရဲ့ဖေရိုကျမ်းမှာအကုန်ကြမ်းချနေပြီအဲ့တော့ကျွန်တော်တို့မှတောင်းရှိပါတယ်ကျွန်တော်တို့သူတို့တင်ပေးဖို့လိုပါတယ်နောက်တစ်ခုကဖယ်ရိုစနစ်ကိုကျင်းသုံးတဲ့အမေရိကန်ပေါ့နော်နှစ်ပေါင်း230နဲ့ငါးနှစ်ကျော်ဖယ်ရိုစနစ်ကျင်းသုံးတယ်ဒီနေ့အထိမပြည့်စုံသေးဘူးဗျနောက်အနှစ်တရာကျရင်ဒီနေ့ကျွန်တော်တို့ပြောနေတဲ့ဘုံကြီးခွန်ကတော့ကျွန်တော်ပြောနေဖယ်ရိုဆိုတာအဲ့ဒီခေတ်မှာတော့ရှိကိုမရှိတော့ဘူးအာအဲ့တုန်းကဒီလူတွေကအလကားကောင်တွေဆိုပြီးတော့အဲ့ဒီခေတ်ကအနှစ်တရာလူတွေကပြန်ပြောမှာအဲ့တော့ဒီဟာက transcendent ဖြစ်တဲ့ဟိုတစ်ချိန်လုံးပြောင်းလဲနေတဲ့စနစ်ဆိုတဲ့ဟာကိုကျွန်တော်လက်ခံဖို့လိုတယ်အခုဒေါက်တာပြောသလိုကျွန်တော်တို့ကအမေရိကမှာလွန်ခဲ့တဲ့230ကျော်ကနေပြီးတော့စခဲ့တဲ့ဖက်ဒရယ်ကိုကျွန်တော်တို့ကဟိုအစကနေကျွန်တော်လိုက်ချမလို့ဘူးလို့ကျွန်တော်ဒီလိုပဲသဘောပေါက်ပါတယ်ကျွန်တော်အချို့ကိစ္စတွေကိုကျွန်တော်ကြော်လှော်ပြီးတော့သွားမှာပဲအခြေခံဥပဒေကို73နှစ်14နှစ်15နှစ်ဆွဲတယ်ဆိုကဘာဘာဘာမှကျွန်တော်မသိဘူးပါဘူးဆိုချင်တာအမေရိကမှာလွန်ခဲ့တဲ့နှစ်ပေါင်း230ကျော်ကအခြေခံဥပဒေကိုလူ40နဲ့3လောက်ပြောင်းပြန်ဖြစ်ရင်ဖြစ်သွားမှာကျွန်တော်ဆိုချင်တာကအဲ့လိုတော့တနစ်မပြေဘူးဆွဲတဲ့ခါကျိုးဆွဲနိုင်တယ်မှန်မှန်နဲ့သွားမယ်ကိစ္စကိုကျွန်တော်နှင်းနှင်းသွားလို့မဖြစ်ပါဘူးမြန်မြန်လဲသွားလို့မရပါဘူးအဲ့တော့ကြောင့်ကျွန်တော်အချိန်စရမှာပဲချင်ပါဟုတ်ကျေးဇူးတင်ဘုခွန်ကောက်ကကျွန်တော်အနည်း20ကျော်30ပေါ့အနေသားမှာဖက်ဒရယ်ပင်သားနေကျွန်တော်လောက်ခဲ့တာနန္ဒနဂါဖက်ဒရယ်တိုင်းပြည်တွေသွားလေလာကျွန်တော်ပြန်ပြ
ီတွင်းပြန်ရောက်တော့ဖက်ဒရယ်ဘေးအစမလဲမင်းကျွန်တော်ကြည့်တာတော့ပြည်သူတွေတရားစမယ်ကျွန်တော်အခေါ်ပြည်တော်စုသားအားလုံးကဖက်ဒရယ်ရဲ့အနှစ်သာရကိုနားလည်ပြီးတော့ဖက်ဒရယ်ရဲ့ဒီခဏပြောတဲ့အကျိုးစီးပွားကိုသဘောပေါက်လို့ရှိရင်အဲ့ဒီပြည်သူတွေရဲ့တောင်းဆိုချက်ကကျွန်တော်ဖက်ဒရယ်ကိုသေချာပေါက်ရတာအာဏာပိုင်တွေအာဏာရှင်တွေအုပ်ချုပ်တဲ့လူတန်းသားတွေကဖက်ဒရယ်မပေးပါဘူးကျွန်တော်တိုင်းပြည်ကလူမျိုးပေါင်းစုံရှိတယ်ခဏပြောတဲ့လူမျိုးကြီးတစ်မျိုးကလည်းရှိတယ်လူမျိုးအလတ်တွေလည်းရှိတယ်လူမျိုးအငယ်လည်းရှိတယ်လူမျိုးအကြီးကအလတ်တွေအငယ်တွေနိုင်အလတ်တွေကအငယ်တွေကိုထပ်နိုင်အဲ့အစင်းစင်းနိုင်ခြင်းအဖြစ်ဘယ်တော့မှဖက်ဒရယ်မဖြစ်ဘူးဖက်ဒရယ်ဆိုတာကအကြီးသည်လတ်သည်ငယ်သည်မဟုတ်ဘဲနဲ့အတူတူနေနိုင်တဲ့နည်းကိုရှာတာဖက်ဒရယ်အားလုံးစိတ်ကြည်နပ်ပြီးတော့လုံလုံခြုံခြုံနဲ့ဟုတ်လားကိုယ့်ရဲ့အခြေခံရင်ကျေးမှုဒလိထုံးသာကိုယ့်ရဲ့ဂုံသိက္ခာနဲ့အညီစုပေါင်းနေထိုင်တဲ့စနစ်ကဖက်ဒရယ်ပဲဖြစ်တယ်။ကရင်ပြည်နယ်လို့အမျိုးသားပြည်နယ်တရားအနေနဲ့ဖွဲ့ထားပေမဲ့လူမျိုးပေါင်းစုံရှိတယ်။အေးလူမျိုးပေါင်းစုံရဲ့ဒီတတ်တာဆောင်ရှိမှုအေးလူမျိုးပေါင်းစုံရဲ့အတူတကွနေထိုင်နိုင်မှုဒီပြည်နယ်အကျိုးကိုဖယ်ဖို့နိုင်ဖို့အတွက်ဖန်တီးပေးခြင်းဟာဒါဖက်ဒရယ်ပါပဲ။ဟုတ်ကဲ့ဒီကနေ့ဆွေးနွေးနေတာကတော့ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုတိစောက်ကြမလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးနေတာဖြစ်ပါတယ်။ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ဗီဒီယိုသတင်းပေးပို့ချက်တစ်ခုကိုကြည့်လိုက်ရအောင်ရှင်။မြန်မာနိုင်ငံရဲ့ပထဝီအနေထားနဲ့တိုင်းသားလူမျိုးပေါင်းစုံဘာသာစကားစုံရှိတဲ့အခြေအနေနဲ့ကိုက်ညီတဲ့စနစ်ဟာဖက်ဒရယ်စနစ်ဖြစ်တယ်လို့အားလုံးကလက်ခံယုံကြည်ထားပါတယ်။ဖက်ဒရယ်စနစ်ရဲ့နှစ်သာရကိုဒီမိုကရေစီရေး၊လူ့အခွင့်အရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်လို့အတိတ်ပွဲဖွင့်ဆိုနိုင်ပါတယ်။မြန်မာနိုင်ငံမှာတော့တိုင်းပြည်ရဲ့လက်ရှိပကတိအနေထားပေါ်မူတည်ပြီးဖက်ဒရယ်စနစ်ကိုဘယ်လိုပုံစံမျိုးကျင့်သုံးကြမလဲဆိုတာခေါင်းဆောင်တွေကြိတ်နယ်ညှိနှိုင်းဖြေရှားမယ်သဘောရှိပါတယ်။လက်ရှိအခြေအနေအရ2008ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်ဆင်ဘဲနဲ့ဘယ်လိုမှရှေ့ဆက်သွားလို့မဖြစ်နိုင်ဘူးလို့ရှမ်းမြူသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌကဆိုထားပါတယ်။မြန်မာလွတ်လပ်ရေးတည်ထောင်68နှစ်အတွင်းမှာလည်းတိုင်းပြည်မှာ2008အခြေခံဥပဒေပါဝင်အခြေခံဥပဒေ3ခုရှိခဲ့ပါတယ်။3ခုစလုံးဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံမဟုတ်ခဲ့ပါဘူး။အခုနှစ်အစောပိုင်းမှာကျင်းပခဲ့တဲ့ပြည်တော်စုညီညွတ်ရေးညီလာခံမှာနိုင်ငံရေးပါတီစုဖွဲ့ကတိုင်းသားကိုယ်စားလှယ်တူကရှစ်ပြည်နယ်မူနဲ့တွားမဲ့ဖက်ဒရယ်ပြည်တော်စုစနစ်ပုံစံကိုတင်ပြလာခဲ့ပါတယ်။ဒါကိုတက်မတော်ပါဝင်အချုပ်တိုင်းသားတွေနဲ့လွတ်တော်စုဖွဲ့တို့ကတိုင်းနယ်ပြည်နယ်14ခုမူနဲ့ဗဟိုအားကောင်းတဲ့အစိုးရစနစ်ကိုပဲဆက်သွွားဖို့ပြန်လည်ဆွေးနွေးခဲ့ကြပါတယ်။ဖက်ဒရယ်စနစ်မှာအာဏာချက်တွေအများပြားရှိသလိုအာဏာချက်တွေလည်းရှိနေပါတယ်။ကမ္ဘာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံပေါင်း192နိုင်ငံထဲမှာဖက်ဒရယ်စနစ်ကိုကျင့်သုံးကြတဲ့နိုင်ငံပေါင်း28နိုင်ငံရှိပါတယ်။ဖက်ဒရယ်စနစ်ကိုကျင့်သုံးပြီးအောင်မြင်တဲ့နိုင်ငံတွေကတနိုင်ငံကိုဥပမာပြရရင်အမေရိကန်နိုင်ငံဖြစ်ပြီးသူ့မှာပြည်내ပေါင်း50တိရှိပါတယ်။လက်ရှိအနိုင်ရပါတီဖြစ်တဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါင်ဆန်းစုကြည်ကတော့အနှစ်သာရရှိတဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကိုတည်ဆောက်သွားမယ်လို့ဆိုထားပါတယ်။ဒီဝေဒိတ်စီစဉ်ကပြန်လည်ကြိုးဆိုပါတယ်။ဒီကနေ့ဆွေးနွေးနေတာကတော့ဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုပုံစံနဲ့တည်ဆောက်ကြမလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးနေတာဖြစ်ပါတယ်။ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့တပွဲလုံးကိုကတ်တွန်းနဲ့တရုတ်ဖော်ပြမယ်ကတ်တွန်းဆရာကတော့စိုးတော်ရာဖြစ်ပါတယ်။ဦးမန်းလေးမြတ်ကျော်ပြောပြလို့ရမှာရှင်။ဘမွေးခုံဥက္ကာကတော့ပြောပါတယ်။ပြည်သူတွေကဖက်ဒရယ်ရဲ့အနှစ်သာရကိုမသိသေးဘူးလို့ပြောတယ်။အဲ့ဒါတကယ်ပဲလက်ခံလားရှင်။လက်ခံပါလေ။ဖလုံးမဆုံးတော့ဘူဂျုံအောင်ဆန်းတော်တော်ကြိုးစားခဲ့တဲ့ဥတည်ခဲ့တဲ့စနစ်ပါ။ကံကြောင်းမလှလို့လုံးချံခါနဲ့နောက်ပိုင်းမှာလမ်းကြောင်းပြောင်းသွားတယ်ဗျာကိုယ့်နိုင်ငံရဲ့စမိုင်းကြောင်းကြည့်လို့ရှင်စိတ်ဥဆောင်ပိုင်းကနေစလာတာဗျာအဲ့တော့ကျွန်တော်နိုင်ငံကအခုတည်းထိအဲ့ဒီစိတ်ဥဆောင်ပိုင်းနဲ့တပါတီစနစ်အာဏာရှင်စနစ်ဆိုတော့သိတော့မကွာလာပါဘူးဒါကြောင့်မို့ကျွန်တော်တိုင်းသားတွေကဒီတန်းကိုခံကလုံးလို့ဒီလက်နက်ကင်ဖွဲ့စည်းတဲ့ဒီနေ့အထိကိုတိုက်ခိုက်ဒီဆိုတာကဖက်ဒရယ်စနစ်ဆိုတဲ့ခံစားချက်လူချင်းလို့ပဲဒါအဓိကအချက်ဖြစ်ပါတယ်ဟောဆိုလိုရအနာရှင်စနစ်တဆိုးတဆိုးရှိလာတဲ့အတွက်ကြောင့်ဒါလူဒုကနားမလဲတဲ့သဘောလို့ပြောချင်တာလားရှင်လူဒုကတော့နားမလဲတာမဟုတ်ဘူးဗျလူဒုကတော့ရိုးရိုးသားသားပါလူဒုတွေကသူ့အပေါ်မှာရိုးရိုးသားသားနဲ့အနိုင်မချင်းစတဲ့အမြလွတ်လွတ်လပ်လပ်နဲ့ဥတွေပေါ်အတွင်းနေရအချိန်တော့တယ်ကျေးဇူးတင်ပါတယ်နော်ဘဝိခွန်ကတစ်ချက်ပြောပြလို့ရမှာရှင်ကျွန်တော်တို့ဖက်ဒရယ်စနစ်ကိုထီထောင်မယ်ဆိုလို့ရှင်လွတ်တော်ပြန်ပါနေ approach ချင်းကတ်ရမလားဒါမှမဟုတ်လွတ်တော်တွင်းကနေပြီးတော့စပြီးချင်းကတ်ရမလားရှင်ဒီလွတ်တော်တွင်းကနေပြီးတော့ပြင်ဆင်တဲ့နီလန်းကတော့ကျွန်တော်တို့ဖွဲ့စည်းပုံအောက်ကနေပြင်တာပေါ့ကျွန်တော်ခေါ်တာအခုလွတ်တော်ပြင်ပါဆိုတာတော့ဖွဲ့စည်းပုံအပြင်ပါနေလောက်တာပေါ့အဲ့လမ်းနှစ်သွေးသလုံးလိုတယ်လို့ကျွန်တော်ထင်တယ်လွတ်တော်တွေကပြင်မဲ့နေရာမှာ2008ဆိုတဲ့
ပြထမ်းချက်တွေရှိတဲ့ခါကျတော့2008ပြောင်းလဲရပြင်ရမယ်ဆိုရင်အခက်အခဲရဖြစ်လာသို့တော့ကြိုးစားလို့တော့ရတယ်လွတ်တော်တွေမှာလွတ်တော်ပြင်ပကပြင်တာကတော့အခုကျွန်တော်တို့သွားနေတဲ့ပြည်တော်စုညီညာရေးညီလာခံဖြစ်တယ်ပြည်တော်စုညီညာရေးစာချုပ်ချုပ်နိုင်တဲ့အချိန်မှာဒီနိုင်ငံရေးသဘောတူချက်တွေကဖွဲ့စည်းပုံကိုကျော်လို့ရတဲ့သဘောတူချက်တွေဖြစ်လာတယ်ဒါကြောင့်ဒီ NCA မှာပါတဲ့အခန့်တေပုံမှန်တက်မှာဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံ၍နိုင်ငံရေးရလမြားနဲ့အညီပြည်တော်စုတည်ဆောက်ရန်ဆိုတဲ့စာချုပ်ကရှိတယ်စာချုပ်လက်မှတ်ထိုးတာကျွန်တော်ကာကွယ်ဦးစိတ်ကိုယ်တိုင်လည်းထိုးတယ်သမ္မတကြီးကိုယ်တိုင်ထိုးတယ်ဟုတ်ဒေါက်တာအန်ဒရူးဟုတ်ကဲ့ဘုံမွေးခေါင်းကပြောတယ်လမ်းကြောင်းနှစ်ခုက NLD အစိုးရလက်ထက်ဒီလွှတ်တော်ကာလမှာဟန်ချက်ညီညီနဲ့သွားနိုင်ပါမှာ NLD ဆိုတာသဘောတူတယ်ဆိုလို့ရှိရင်သွားနိုင်မှာပါမသွားနိုင်စရာအကြောင်းမရှိပါဘူးခုနဘုံကြီးခွန်ကလည်းသူကရှေ့နေကြီးဆိုတော့သူကပြောရလေဥပဒေလောကမှာရှိတာကအမေးခွန်းတစ်ခုရှိတိုင်းမှာအဖြေကဟုတ်ဒီမဟုတ်ဘူးမဟုတ်အခြေအနေရမှုတည်နံပါတ်1ကျွန်တော်အချက်3ချက်လေးပြောချင်တယ် Federalism ဆိုတော့တော်တော်ဈေးကြီးတယ်ဗျကျွန်တော်တို့ Federalism ကအနည်းဆုံးအခွင့်3ခုပေးရတယ်ဗျမြို့နယ်အခွင့်ပေးရတယ်ပြည်နယ်အခွင့်ပေးရပြီးထောင်စုအခွင့်ပေးရတယ် ကျွန်တော်အမေရိကန်မှာဟိုဆက်ချောင်းနဲ့နေလာခဲ့တာအခွင့်၃ခုကိုနှစ်တိုင်းနှစ်တိုင်းပေးရလို့ဖယ်ရိုစနစ်ကိုနည်းနည်းမုန်းလာပြီဗျ။ဒါမှမဟုတ်မြန်မာပြည်မှာတော့အခွင့်မပေးတဲ့ပြည်သူတွေဖယ်ရိုစနစ်ကိုအရန်ကြိုက်နေ။အဲ့ဒါဟာလေးကိုတော့စိတ်ထဲမှာမှတ်ပြီးကြပါ။နံပါတ်1ကကျွန်တော်တို့တိုင်းပြည်မှာမားနေတာကရှစ်ပြည်နယ်ဖြစ်မှဖယ်ဒရယ်ဖြစ်မယ်ဆိုတဲ့အစွဲရှိတယ်ဗျ
ီနယ်တောင်းတယ်တို့ဘာတို့ဖြစ်တင်သလားဖြစ်တင်ဖြစ်ထိုက်ရင်ဖြစ်ရမယ်ဆိုတဲ့အစွဲကယုံကြည်မှုကဖေရိုစနစ်ဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဖေရိုစနစ်ကိုစဉ်းစားတဲ့အချိန်မှာကျွန်တော်တို့ကန့်တတ်ချက်မထားဘဲနဲ့ဖွင့်ပေးပြီးတော့စဉ်းစားနိုင်ဖို့ကျွန်တော်တို့မြန်မာနိုင်ငံပြည်သူပြည်သားတွေအားလုံးမှာလိုအပ်ပါတယ်ဟိုဒေါက်တာအင်ဒရူးကဘယ်လိုပုံစံနဲ့ပြောလဲမသိပါဘူးဟိုဖက်ဒရယ်မှာတော့ညင်းငွေလာတဲ့သဘောမျိုးကျွန်တော်တို့နိုင်ငံမှာခွန်ဆောင်တာကြာနေလာတယ်ဆိုတော့ညင်းငွေကြတော့ကျွန်တော်တို့ကအခွန်ဆောင်တာကနိုင်ငံတော်အထက်မဝင်ဘူးမဝင်တဲ့ကကြာကျွန်တော်တို့ဆောင်သိဆောင်ထိုက်တာတည်းပိုဝင်နေတယ်ဘာလို့ဆိုတော့ဒါကတရားမျှတမှုမရှိဟိုဒီမှာ rule of law မရှိတဲ့ခါကြတော့တဘောဖက်ဒရယ်စနစ်ဖြစ်ရင်ကျွန်တော်တို့က rule of law ဘိုင်းကိုတော်တော်သွားနိုင်မယ်လို့ကျွန်တော်ထင်တဲ့ကကြတော့အခုလက်ရှိအနေထားတဲ့ကျွန်တော်တရားဝင်လည်းဖြစ်မယ်မှန်မှန်ကန်ကန်လည်းတသက်သက်သာလည်းဖြစ်မှာနောက်တစ်ခုကဒီ shipping နဲ့ဆိုတာဟိုတော့အခြေခံကိုပြောတာအမှန်တကယ် shipping နဲ့သွားမယ်လို့မပြောပါဘူးကျွန်တော်တို့နားလည်တဲ့ပုံစံနဲ့ပြောရတယ်ဒါတနေ့တိုင်းတိုင်းလိုမျိုးအမျိုးသားများပြည်နယ်အေရဝတီတိုင်းလိုမျိုးနောက်ပြီးတော့စကိုင်းတိုင်းအထက်ပိုင်းလိုမျိုးဒါကအမျိုးသားများပြည်နယ်ဘာလို့ဆိုလူမျိုးတွေကတီးချာချာတစ်ခုတစ်မျိုးတည်းကိုအများများဆက်ဆက်မရှိတဲ့အခါကျတော့အဲ့လိုမျိုးပုံစံနဲ့သွားတဲ့အခါကျတော့ကျွန်တော်တို့ကဒါကခုနပြောသလိုပြည်နယ်ခွင့်ရေးပေးသိပေးထိုက်တဲ့လူမျိုးတွေရှိပါလိမ့်မယ်အဲ့လူမျိုးတွေလည်းကျွန်တော်မဖြစ်မနေပေးရမယ်ဒါပေမဲ့တခုတော့ရှိတယ်ကျွန်တော်တို့ပြည်နယ်ကိုဘယ်လိုအစီမျိုးတတ်မှတ်မလဲဘယ်လိုအဲ့တတ်မှတ်ချက်တော့ကျွန်တော်လိုတယ်ပေါ့အဲ့လိုညှိနှိုင်းပြီးတော့တတ်မှတ်ဖို့လိုပါတယ်ကျွန်တော်ပြည်နယ်ဘယ်နှခုရှိရှိကျွန်တော်ပြဿနာမဟုတ်ဘူးအဓိကကျွန်တော်တို့အခုတွက်တင်တာကဗမာဆိုတဲ့ပြည်နယ်တခုကထပ်ဖို့ပဲအဓိကအရေးကြီးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ပြည်သက်ထဲကနေပြီးတော့မှပါဝင်ဆွေးနွေးဖို့ဖိတ်ခေါ်ပါရယ်ကျွန်တော်တို့ပြည်သူအခမ်းအနားအမှန်တန်အရေးကြီးပါတယ်ဒါကြောင့်မလို့ကျွန်တော်ကတင်စားကြံတော့ဖက်ဒရယ်ပြည်သူပေါ့ဗျအဲ့ဒီဖက်ဒရယ်ပြည်သူတွေဟာကျွန်တော်တို့အခုဆိုလို့ရှိရင်အကြောက်တရားတွေကြီးစိုးနေအဲ့ဒီအကြောက်တရားတွေကိုဘလို့မူဝါဒတွေနဲ့ဖြေလျှော့မလဲဆိုတာလေးကိုကျွန်တော်သိချင်ပါတယ်အဲ့လားလေးကိုဖြေပေးပါကျေးဇူးတင်ပါတယ်ကျွန်တော်တို့ခနေ့ကျွန်တော်တိုင်းသားကြေးရွာတွေမှာဆက်ကြေးပေးနေရတယ်ဒါဘယ်သူ့ကိုပေးရတာလဲရှင့်အဲလက်နက်ကင်အဖွဲ့အစည်းတွေကိုပေးရတာလက်နက်ကင်အဖွဲ့အစည်းတွေဆိုတာဘယ်အဖွဲ့တွေကိုပြောတာလဲဘယ်အဖွဲ့တွေလဲဆိုရင်ကရင်ပြည်နယ်မှာငင်းချမ်းရေးယူထားတဲ့အဖွဲ့အစည်းတွေကိုလက်ရှိတိုင်းသားကြေးရွာတွေကပေးနေရတယ်ပေါ့နောက်တစ်ခုဒီခနေ့ကြွေးကြော်နေတဲ့အမျိုးသားပြန်လည်တင်းမြတ်ရေးဆိုတဲ့ဇာတ်ကဗမာအချင်းချင်းပြန်လည်တင်းမြတ်ရေးလားဗမာနဲ့အခြားသောတိုင်းရင်းသားမှပြန်လည်တင်းမြတ်ရေးလားဆိုတဲ့မေးခွန်းတစ်ခုပေါ်လာပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ပြောချင်တာကပါလဲဆိုဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုကနေစတီထောင်မလဲဆိုတဲ့ကိစ္စအဲ့တော့မြန်မာမှုနယ်ပယ်မှာလူတိုင်းသိကြတယ်အလုံးမတမ်းချစ်စရာကောင်းတဲ့စကားပုံလေးတစ်ခုရှိတယ်ကြီးသူကိုဘာလုပ်ရမလဲယူတည်ရမလဲရွယ်သူကိုလေးစားရမလဲငယ်သူကိုတနာဒီစကားလုံးပေါ်မှာအခြေခံရင်လူသားတဦးချင်းမဟုတ်အုပ်စုချင်းတစ်ခုပေါ်မှာဒန်းတူညီမျှမှုကိုပေးကိုပေးရမယ်ဒီတော့ရအောင်အဲ့လိုဦးမန်းလေးမြ
ြန့်ကျော်ပြောလို့ရမှာမသိဘူးရှင်ပြည်သူတွေကအကြောက်တရားစိုးမိုးနေရဲဆိုတော့ပြိတ္တထဲကတယောက်ကတော့ပြောသွားတယ်ဟုတ်လားရှင်ဟုတ်ပါတယ်အကြောက်တရားဖြစ်တော့ကြာပါပြီတိုးတော်လည်းပဲကျွန်တော်တကယ်မတွေ့မှာအကြောက်တရားတွေတကယ်ပဲရှိနေသေးပဲလားအရှိန်ကမကုန်သေးဘူးခင်ဗျာပြီးတော့လည်းဖွဲ့စည်းပုံအခြေခံဥပဒေအရလည်းပဲတော်တော်တူတက်လာတော့ညာလည်းပဲအပြည့်ဝတော့မဟုတ်သေးဘူးနောက်တရားဥပဒေစိုးမိုးရေးရလည်းပဲလူအပ်ပါသေးတယ်အားနည်းနေပါသေးတယ်ဒါကြောင့်မို့လူတွေအကြောက်တရားကရှိနေတုံးပဲလို့ပဲကျွန်တော်ဆိုချင်ပါတယ်ဟုတ်ကဲ့ရှင်နောက်တစ်ခုကဘုံမွေးခုံဥကပြောပြလို့ရမှာမသိပြိတ္တထဲကတော့ပြောသွားတယ်အမျိုးသားရင်ကြားစည်ရေးကဗမာတူဗမာဖြစ်နေလားဗမာကနေဗမာဖြစ်နေတာလားပြိတ္တထဲကတော့ပြောမေးသွားတယ်ရှင်ကျွန်တော်တို့ဗမာလိုအမျိုးသားရင်ကြားစည်ရေးပြောရင်လူမျိုးတစ်မျိုးတည်းမှာပဲအတူတကွသိမြသွားနေထိုင်တာကိုလည်းခေါ်လို့ရတယ်နောက်တစ်ခါတနိုင်ငံလုံးပြည်တော်စုတစ်ခုလုံးပြန်ပြီးတော့သိမြတာလည်းပြောလို့ရတယ်သို့တော့ထိုင်းနိုင်ငံမှာလိုအမျိုးသားပြန်လဲအသိမြရေးလို့ပြောရင်တော့ရှင်းတယ်ဒါတော့ဘာတော့သူ့မှာလူမျိုးလိုက်ခွဲတာမျိုးထိုင်းလူမျိုးပဲရှိတော့ဟာလာ national reconciliation ကိုပြောတာ ਨੇ ထိုင်းတနိုင်ငံလုံးအတိုက်ခံမရှိဘဲနဲ့ပြန်လဲအသိမြဖို့ပြောတာဟိုကျွန်တော်ဒီမှာကြတော့အတိတ်ပဲနှစ်ခုရှိတော့ဟိုအယူဆဝါဒကွဲပြားနေတဲ့ဗမာလူမျိုးတွေကအချင်းချင်းပြန်လဲပြီးတော့ဟာလာအသိမြရေးလောက်တာလားအဲ့ဒါလည်းပဲအတိတ်အတိတ်ပဲရောက်နိုင်တယ်ဗမာပြည်ရဲ့ concept နဲ့ကြည့်ရင်နောက်ပြီးတော့ပြည်တော်စုတစ်ခုလုံးကျွန်တော်တို့လူမျိုးမခွဲဟာလာနေမြေမခွဲဘဲနဲ့အတူတကွစုပေါင်းနေထိုင်စုပေါင်းလုပ်ကိုင်မယ်ဆိုတဲ့ဟာလည်းပဲဒါအမျိုးသားပြန်လဲသိမြရေးဆိုတဲ့အတိတ်ပဲရောက်တယ်တတိယပဲနှစ်ခုစလုံးယူလို့ရပါဟုတ်ကဲ့နောက်တစ်ခုကကျတော့ Facebook သုံးဆွဲသူတဦးဖြစ်တဲ့ကျော်ကောင်ကနေပြီးတော့မှမေးထားတာလေးတစ်ခုရှိပါတယ်အဲ့ဒီမေးခွန်းလေးကတော့ဒေါက်တာအန်ဒရူးနဲ့ကိုက်ညီမယ်လို့ထင်ပါတယ်မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ Federal စနစ်တည်ဆောက်ဖို့လုံလောက်တဲ့သုတေသနလုပ်ထားတာတွေရှိနေပြီလားရှိပါတယ်ဘုံမှုရှိခွန်ဦးကတော့ရေးထားတဲ့ Federal ဥပဒေနှစ်ခုလားသုံးခုလားနှစ်ခုနှစ်ခုအနည်းဆုံးရှိပါတယ်နှစ်ခုထပ်ပြီကျွန်တော်တို့လှုပ်ထားရတဲ့အများကြီးရှိပါတယ်ဒါပေမဲ့ခုနကဆရာပြောလို့ဟိုကြောက်ရွံ့မှုစိုးရိမ်မှုကြောင်ကြာမှုဟိုကိုဟိုဖယ်ရကိစ္စကိုမလေ့လာနိုင်မှုနောက်ပြီးတော့ဖယ်ရကိစ္စကိုနားမလည်မှုအဲ့ဒါတွေကကျွန်တော်တို့ဖယ်ရပီထောင်စုကိုထူထောင်ဖို့အတွက်ကျွန်တော်တို့မှအခက်အခဲရှိတယ်စာတမ်းပြုစုဖို့လေ့လာဖို့ဆိုတာဘာမှမခက်ပါဘူးဘာလို့ဆိုဖယ်ရစနစ်ကိုကမ္ဘာမှာကျင့်တော့နှစ်တထောင်ကျော်ပါပြီဟိုဆွစ်ဇာလန်စကရေယာသူတို့လုပ်နေရ2000လေးချီပြည့်ရှိယူလို့ရတယ်ဒါပေမဲ့ကျွန်တော်တို့ကမယူတတ်တာတခုဗျာဖယ်ရစနစ်ကို2008မှာကျွန်တော်တို့မကျင့်သုံးဘူးလားဆိုကျင့်သုံးနေတယ်ဒါပေမဲ့ကျွန်တော်တို့ကျင့်သုံးလို့ကျင့်သုံးမှန်းကိုနားမလည်တာဘာလို့လဲဆိုတော့2008ကျွန်တော် 2008 ကိုလာပြီးတော့ promote လုပ်နေတာမဟုတ်ဘူးเนาะကျွန်တော်လည်းမကြိုက်တဲ့အဲထဲမှာသူတို့နဲ့အတူတူဟိုဟာပေါ့ all out အဲထဲမှာပါတယ်ဇယားနှစ်ထဲမှာတိုင်းဒေသကြီးနဲ့ပြည်နယ်ဖတ်တော်တွေကနေဥပဒေပြုခွင့်40ချက်ပါတယ်ဘယ်တိုင်းဒေသကြီးနဲ့ဘယ်ပြည်နယ်က40ချက်ဥပဒေပြုတ်လဲဆိုငါးနှစ်အတွင်းမှာမပြုတ်ဘူးဘာလို့ထန်ကြည့်နေဟောဒါကြီးပါလို့မလဲကွာရေချိုကားငါးပါလဲရေငန်ငါးပါလဲအဲ့ဒါနဲ့ပြဿနာဖြစ်နေတယ်အဲ့တော့ကျွန်တော်တို့မှာ Federal Senate Federal ပြည်ထောင်စုဆိုတဲ့ဥပဒေကြီးပေါ်လာတာနဲ့ကျွန်တော်တို့ကအကုန်လုံးကောင်းသွားမယ်ဆိုတဲ့ဟာမျိုးမစင်းစမိဖို့လိုပါတယ် Federal ဆိုတာတိဆောက်ရတယ်ခုနိုင်ချင်လိုက်တော့ပြောချင်တယ်လို့ဆိုဒီဆရာနှစ်တို့ဆရာငါးတို့ကိစ္စကိုကျွန်တော်ပြောချင်တာကအဲ့တော့ကျွန်တော်တို့က2008အခြေခံဥပဒေမှာသူကကျွန်တော်တို့နားလည်တာအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ power sharing နဲ့ decentralized of power ဟို power sharing နဲ့ decentralization အဲ့ဒါကမတူဘူးဘာလို့ဆိုတော့2008မှာသူကညွှန်းတာက decentralization ကိုပြောတာအဲ့ကြောင့်တကယ် federal က power sharing ကိုသွားဆိုချင်တာကဒီအကြီးလောက်တဲ့လူကတဘောကအသားသမီးတစုမှာအကြီးဆုံးလူကသူအကုန်လုံးသိမ်းထားပြီးတော့မှရင်းငယ်တွေတောင်းတာကိုသူပေးရင်တစ်ဆယ်လဲပေးလဲကျေးဇူးတင်อ่ะတရားပေးလဲကျေးဇူးတင်အမှန်တကယ်တော့အဲ့လိုမဟုတ်ဘူးငကိုတွေကခွဲရမယ့်ဟာကိုရှယ်တွေအဲ့မှာရှုပ်ထွေးတာဖက်ဒရယ်ကို view ဟာတခုရဲ့မာယာအနေနဲ့မသုံးဖို့တော့လိုပဲငစာအနေနဲ့တော့မသုံးဖို့လိုမယ်အဲ့ကြောင့်ဖက်ဒရယ်ကိုဖန်ဖန်ကန်ကန်နဲ့စိတ်ဆန္ဒပြင်းပြင်းပပနဲ့စိတ်ဆန္ဒအမှန်နဲ့သွားရောက်ပြီးအိုတယ်ရောက်နိုင်အောင်ကြိုးစားဖို့တော့လိုပါတယ်ဟုတ်ကဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ဥဆောင်ဆွေးနွေးတဲ့ပုဂ္ဂိုလ်၄ဦးလိုပဲဒီကိုမလာနိုင်ပေမဲ့ပြစမမြောက်ဆွေးနွေးသူဖြစ်တဲ့စာရေးဆရာနဲ့နိုင်ငံရေးလေ့လာသုံးသပ်သူဦးကျော်ဝင်းရဲ့ဆွေးနွေးချက်ကလေးကိုကြည့်လိုက်ရအောင်ကျွန်တော်တို့ကရွေးစရာနှစ်ခုပဲရှိတယ် US border လည်းသွားမလား US မဟုတ်တဲ့ border လည်းသွားမလားဒီနှစ်ခုပဲရှိတယ်ဒီကြတာတော့ဘယ် model မှာကျွန်တော်တို့ ਨੇ ကွတ်တီတော့ကြာမှာမဟုတ်ဘာနဲ့နီးစပ်မလဲဒါစဉ်းစား
အဖဲချေအောင်မစဉ်းစားမလဲကျွန်တော်တို့ရဲ့ပင်လုံဟာအမေရိကန်ကွန်စတီကျူရှင်းရဲ့ဆွေးနွေးပွဲတွေနဲ့တူသလားဒါမှမဟုတ်အိန္ဒိယနိုင်ငံရဲ့ဆွေးနွေးပွဲတွေနဲ့တူသလားဒီချက်ချက်စဉ်းစားဒီပေါ်မူတည်စဉ်းစားရမှာတစ်ချက်ရှိတယ်နောက်တစ်ခုစဉ်းစားရမှာကတော့စောစောကပြောတဲ့ဒီလိုတေယုတ်ခွဲတာတွေကိုပြောပြတယ် Everest ကြည့်ပြရအစိုးရကျွန်တော်တို့တိုင်းပြည်လိုလူမျိုးစုတွေလည်းများတယ်လူမျိုးစုတစ်ခုနဲ့တစ်ခုကလည်း overlap ဖြစ်နေတဲ့နိုင်ငံတွေအဲ့လိုနိုင်ငံမျိုးတွေမှာ US border တိုက်လို့ရင်ပြဿနာရှိတယ်လို့သူတတိပေးတာရှိတယ်ဒါလည်းထည့်စင်တာနောက်ဆုံးတစ်ချက်ကတော့ US border တော်တော်နီးခဲ့တယ်ကျွန်တော်စီမှာပေါ်ခဲ့တဲ့ရှမ်းမူကော Federal မူဟာဒီတစ်ချက်လည်းရှိတယ်အဲ့ဒီ၃ချက်ကိုတော့ကြည်ကြည်ပြန်ပြန်လေးစဉ်းစားပြီးတော့အဖြေရှာကြရတော့ကျွန်တော်လည်းအနည်းဆက်ဆုံးဟာအဖြေထွက်လာပါလိမ့်မယ်ပြီးခဲ့တဲ့ကြီးလာကမှဘာသွားတွေ့လဲဆိုတော့တမရောအစုအဖွဲ့ရဲ့လက်နက်ကင်တော်လိုင်းအင်အားစုအစုအဖွဲ့နှစ်ဖွဲ့ရဲ့စာတမ်းတစ်ခုမှာမတူတဲ့အကွာအဝေးတချို့သွားတွေ့တယ်တမရောကဘာနဲ့သွားကြလဲဆိုတော့တမရော coming together model တဲ့ holding together model ပို့သွားကြတဲ့သဘောရှိဒါပဲလက်နက်ကင်အင်အားစုရော coming together ပေါ်တယ်ဟိုပို့အာယုံကြရှိတယ်ဒါပဲသေးကြတာနှစ်ခုလုံးကတော့ federal သွားမယ်ဆိုတာသေးကြရေးဘယ်လို federal နဲ့သွားကြမလဲဆိုတဲ့နေရာမှာတော့ကွာဟာချက်ရှိသလောက်ရှိနေတယ်ဒါကတော့ဆစ်ရှိလက်ရှိနဲ့ညှိကြရင်အဖြေရလိမ့်မယ်ထင်ပါတယ်ဒီဒီဝိတ်စီစဉ်ကပြန်လဲကြိုးစားပါတယ်ဒီကနေ့ဆွေးနွေးနေတာကတော့ federal ပြည်ထောင်စုကိုဘယ်လိုပုံစံနဲ့တိစောက်ကြမလဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးနေတာဖြစ်ပါတယ်ခုနကတော့ဦးကျော်ဝင်းကပြောပါတယ်ရှင့်စစ်တပ်ရဲ့သွားချင်တဲ့ပုံစံနဲ့တိုင်းသားလက်နက်ကိုင်တွေသွားချင်တဲ့ပုံစံ Federal General တို့ရဲ့ approach method ချင်းကမတူဘူးဖြစ်နေတယ်ကျွန်တော်တို့ကပင်လုံစာချုပ်မတိုင်ခင်ကနေထားဆိုရင်တော့ coming together ဟုတ်တယ်အမေရိကန်ကလည်း73ပြည်နယ်နဲ့ coming together နဲ့ဖွဲ့ခဲ့တာသို့တော့ကျွန်တော်တို့အင်္ဂလိပ်လက်အောက်ကလွတ်လပ်ရေးရတဲ့ချိန်မှာကျွန်တော်တို့က coming together ပင်လုံစာချုပ်နဲ့ပြည်တော်စုဖွဲ့ပေမယ့်အိန္ဒိယက holding together နဲ့ပြည်တော်စုဖွဲ့လိုက်တဲ့အတွက်အိန္ဒိယအခုချိန်ကြီးခိုင်ပါပဲဖြစ်ဖြစ်ကျွန်တော်တို့နှစ်ပေါင်း60ကျော်ကြာတဲ့အခါကျမှ coming together ပြန်လုပ်လို့မရဘူးဆိုတာကျွန်တော်တို့အားလုံးသိပြီးသားပါ coming together ဆိုတာလွတ်လပ်သောသဘောဆန္ဒအလျောက်လာလျောက်ရာရောက်ပူးပေါင်းခြင်းလို့ခေါ်ပါတယ်နော်လွတ်လပ်သောသဘောဆန္ဒအလျောက်လာရောက်ပူးပေါင်းခြင်းကို coming together လို့ခေါ်တယ်အဲ့ဒါပင်လုံစာချုပ်မှာတွေ့ရပါတယ်အမေရိကန်73ပြည်နယ်မှာတွေ့ရပါတယ်သို့တော့အိန္ဒိယမှာကြတော့ကိုလိုနီဆုတ်ခွာပြီးတဲ့နောက်မှာမဟာဒမဂန္ဒီတို့ဝန်ကြီးချုပ်နေရူးတော့အင်မတပညာရှိတဲ့ပုံကွက်တွေဆိုတော့သူတို့ကသူတို့ရဲ့အစုအဖွဲ့ကိုမကွဲစေဘဲနဲ့ပြည်တော်စုကိုအိန္ဒိယပုံစံဆက်ပြီးတော့ထူထောင်တဲ့အတွက်အိန္ဒိယအင်အားကြီးနိုင်ငံဖြစ်လာအဲ့ဒါ holding together လို့ခေါ်ပါတယ်ဒီဒန်းတူမှုအခြေခံအောက်မှာအတူတကွပူးပေါင်းနေထိုင်တာကိုပြောပါတယ် holding together မှာလည်းဆရာသပည့်အထက်အောက်အုပ်ချုပ်သူအုပ်ချုပ်ခံဆိုတာမဟုတ်ဘဲနဲ့ဒီအသေးအကြီးအလတ်အားလုံးကိုအပြန်အလှန်လေးစားပြီးတော့ဒန်းတူရေးအခြေခံပုံမှာဖွဲ့စည်းထားတဲ့အတွက်ကျွန်တော်တို့ကတန်းတူရေးအခြေခံအောက်မှာပူးပေါင်းနေထိုင်ခြင်းကို holding together လို့ခေါ်ပါတယ်။အခုဗမာပြည်ရဲ့လက်ရှိအနေအထားကတော့ holding together အခြေအနေမှာရှိပါတယ်။ဒါကြောင့်ကျွန်တော်တို့ကဒီ holding together မှာ federal ပြည်တော်စုတည်ဆောက်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကတန်းတူရေးအခြေခံကိုပြန်ယူရပါတယ်။အဲ့ဒီတန်းတူရေးအခြေခံဆိုတာကလည်းအကျွမ်းမဲ့တန်းတူရေးမဟုတ်ပါဘူး။သူအကြီးထိုက်တဲ့နေဟာယူပါ။အလားထိုက်တဲ့နေဟာယူပါ။အငယ်ထိုက်တဲ့နေဟာယူပါ။အဲ့ဒီထပ်ငယ်တာလည်းသူထိုက်တဲ့နေဟာယူပါ။accommodate လို့ခေါ်ပါ accommodation ဆိုတာနေရာချထားတာနေရာချထားတာအကွက်စီတယ်အကွက်မှန်တယ်အားလုံးကဒီသူ့နေရာနဲ့သူ့ကုန်သွေးတစ်ခါနဲ့သူနေနိုင်ပြီဆိုရင်ဒါကဒီပြည်တော်စုတည်ဆောက်လို့ရပါတယ်ပြည်တော်စုတည်ဆောက်တယ်ဆိုတာကခဏကဒီ democracy နဲ့ federal ကိုတွဲတာကျွန်တော်နည်းနည်းလေးပြင်ပေးခြင်းတယ်ဒီမှာတချို့ကောင်းဆောင်တွေလွဲနေတယ် democratic federal union ဆိုတာတမျိုးမတူဘူး democracy နဲ့တန်းတူရေးကိုအခြေခံသော federal ပြည်တော်စုdemocracy federal ပြည်တော်စုဆိုတဲ့ဟာနဲ့ federal democracy နဲ့မတူဘူးအဲ့ဒါကိုရောပြောနေတာကျွန်တော်ကြားလို့ federal democracy ဆိုတာက federal ပြည်တော်စုထဲမှာကျင့်သုံးတဲ့ democracy စနစ်ကိုပြောတာနိုင်ငံရေးစနစ်ကိုပြောတာဒီ federal မရှိမှ democracy ပါလာလို့ရှိရင်အဲ့ဒီ democratic federal ဆိုတာက democracy နီးနဲ့ federal ပြည်တော်စုတည်ဆောက်တာ federal ပြည်တော်စုကိုလန်ဒန်နဲ့တည်ဆောက်တာမဟုတ်အနိုင်ကျင့်တည်ဆောက်တာမဟုတ်အာဏာသိမ်းတာမဟုတ်democracy နီးကြကြ federal ပြည်တော်စုတည်ဆောက်တာဒါကြောင့် federal democracy နိုင်ငံဆိုတာကျွန်တော်တို့ကစာချုပ်တော့မှရေးထားတာ federal democracy နိုင်ငံ federal democracy အရှိရလာလို့ရှိရင်သူ concept မတူတော့
ဒါကြောင့် Federal Democracy ရဲ့တကယ်အနှစ်သာရပါလဲဆိုတော့အင်အားငယ်တဲ့လူတွေမျိုးနွယ်စုအငယ်တွေကိုအကာအကွယ်ပေးတဲ့ဟာ Federal Democracy ပဲအဓိကကတော့ Federal Democracy ဆိုစီမှာ not majority rule လို့ခေါ်အများစုအနိုင်ရအုပ်ချုပ်တဲ့စနစ်မဟုတ်ဘူးအဲ့ဒါက Federal Democracy ဖြစ်တယ်ကျွန်တော်တို့တိုင်းပြည်ရဲ့ဖက်ဒရယ်ကဘာနဲ့တူလဲဆိုတော့လူတရားအဝတ်ချုပ်တာနဲ့တူတယ်ချုပ်ပြီးသားဝယ်ဝင်ကျင်းတယ်ကျဲတယ်ဘာဖြစ်လဲကိုကိုတိုင်းနဲ့ကိုချုပ်အောင်အဲကြောင့်ဗမာပြည်ရဲ့ဖက်ဒရယ်ကဗမာပြည်နဲ့ကိုတိုင်းနဲ့ကိုက်တဲ့ဖက်ဒရယ်ကိုယူရမယ်မြန်မာနေမြန်မာနေမမာမဟုတ်ဘူးအဲ့ဒါလည်းပြန်မြန်မာနေမြန်မာဟန်ရဖြတ်ခဲ့ပြီးမြန်မာနေမြန်မာဟန်ဆိုရှယ်လစ်မြန်မာနေမြန်မာဟန်အဲတောက်လျှောက်ပြန်လာဟုတ်ကဲ့အဲဗမာမြန်မာပြတ်တော့မြန်မာနေမြန်မာဟန်ဘီဖက်ဒရယ်တော့မဟုတ်ဘူးကျွန်တော်တို့အင်္ဂလိပ်လို့ခေါ်တော့တေးလာမိတ်လို့ခေါ်တာကိုတိုင်းနဲ့ကိုချုပ်တဲ့ဖက်ဒရယ်ဖြစ်အောင်အဲ့ဒီကိုတိုင်းနဲ့ချုပ်တဲ့ဖက်ဒရယ်မှာအိန္ဒိယကလည်းယူသိမ်းယူမယ်အမေရိကန်လည်းယူသိမ်းယူမယ်ဆွစ်ဇာလန်ကလည်းယူသိမ်းယူမယ်ကနေဒါလည်းယူသိမ်းယူမယ်ကျွန်တော်တို့ဩစတြေးလျလည်းယူမယ်ဖက်ဒရယ်နိုင်ငံအားလုံးကျွန်တော်ရောက်ဘူးတယ်ကြည်လည်းကြည်ဘူးတယ်နောက်ဆုံးဒီမလေးရှားဖက်ဒရေးရှင်းကတော့ယူသိမ်းယူရမယ်ဘာပဲဖြစ်ဖြစ်ကျွန်တော်ဘာပြင်းလဲအကောင်းဆုံးဟာကိုကျွန်တော်ယူရမယ်အဲ့ဒါကြောင့် NLD အစိုးရလက်ထက်မှာဘမွေးခွန်ဦးကပြောတယ်လို့ကိုတိုင်းနဲ့ကိုဖက်ဒရယ်စနစ်ကိုတိဆောင်နိုင်မယ်ထင်ပါရှင့် NLD ကအခုအနိုင်ရထားတယ်၅နှစ်လုံးပါလေ၅နှစ်အတွင်းမှာဖယ်ရစနစ်ကိုကျွန်တော်တို့အားလုံးဒီမှာတက်ရောက်လာတဲ့လူ DVB ပြိတ္တာတွေလူချင်းတဲ့ဟာကို၅နှစ်အတွင်းမှာလုံနိုင်ရင်တော့အဲ့ဒါတော့ကျွန်တော်ရုပ်တုလုံလုပ်ပြီးတော့ကိုးကွယ်တော့မှာပဲဘာလို့ဆိုအဲ့ဒါမဖြစ်နိုင်ဘူးဗျကျွန်တော်တို့ကတိဆောင်ရမှာနံပါတ်၁က US အခြေခံဥပဒေမှာ Federal ဆိုတဲ့စလုံးတစ်ခုမှမပါဘူးဒါမဲ့ Federal Time Beach ဖြစ်နေနံပါတ်၂ကခုနဆရာဒီကဆရာကြီးပြောတယ်decentralization နဲ့ federation ကိုကျွန်တော်တို့ကမှားနေတယ်။ Indonesia က federal တိုင်းပြည်မဟုတ်ဘူးဗျ။ဒါမဲ့သူ့ရဲ့ဗဟိုချုပ်ကိုင်မှုကတော်တော်အားနေတယ်။ဒီ Malaysia က federation ဒါပေမဲ့ဗဟိုချုပ်ကိုင်မှုက Indonesia ထက်ပိုကြီးတယ်ဗျ။ဟုတ်ကဲ့ဆုတောင်းပါတယ်။ပြည်သက်ထဲကနေပြီးတော့မှပါဝင်ဆွေးနွေးဖို့ဖိတ်ခေါ်ပါတယ်။ကျမတို့ကဒီ federal ပြောတဲ့အခါမှာဆိုလို့ရှိရင် power sharing လို့ကျမတို့နားလည်ပါတယ် power sharing ဆိုတာကျမတို့ဟို federal နဲ့ democracy ဆိုတော့ကသူကဟိုထောက်တိုင်အပြန်လန်ထောက်တိုင်တစ်ခုစီဖြစ်တယ်နော်ဆိုတော့ကျမတို့ဒီ game ဒီနယ်နဲ့ပတ်သက်ပြီးတော့ကျမကပြောချင်တာကကျမတို့ဒီဥမာအဖြစ်ဝန်ထမ်းခန့်နိုင်ရင်းနဲ့ပတ်သက်တဲ့အကြောင်းကိုပြောမယ်ဆိုရင်ကျမတို့ဒေသခံမှာကျမတို့ဟို educated ဖြစ်တဲ့လူငယ်တွေအများကြီးရှိပါတယ်ဆိုတော့ဒီဒေသမှာပြန်တော့ဒီအလောက်ကန်ခွင့်လန်းတဲ့ပြန်ရောက်ဖို့ဆိုရင်ဟိုနေပြည်တော်အစိုးရနေပြည်တော်ထားရခန့်တဲ့ပုံစံမျိုးတွေကဒါကဟို federal မှာဆိုလို့ရှိရင်လုံးဝမဖြစ်သင့်တဲ့အမျိုးဖြစ်တယ်နောက်တစ်ခုကကျမတို့ကဟိုဘာ natural resource management နဲ့ပတ်သက်ပြီးလို့ဆိုရင်ကျမတို့မှာဟိုဘီလမ်းမြေစိတ်ုံတွေရှိပါတယ်ဆိုတော့ကျမတို့ social မှုတွေရှိပါတယ်ဆိုတော့ကျမတို့ဗာပြန်ရလဲကျမတို့ကင်ပြည်နယ်မှာဆိုလို့ရှိရင် network gate တွေရှိပါတယ်ဆိုတော့ဒီကနေတော့ကျမတို့ fan တွေရပါတယ်ဆိုတော့ကျမတို့ပြည်သူဝန်ဆောင်မှုလုပ်ငန်းတွေကျမတို့ဗာပြန်ရလဲပညာရေးဗာပြန်ရလဲကျမတို့ဗာပြန်ရလဲဒါကဟိုမေကွန်းထုတ်ဆရာပေါ့နော်ဆိုတော့ကျမတို့ federal ကိုစဉ်းစားတဲ့အခါမှာဒီကိစ္စကိုလည်းစဉ်းစားဖို့ဖြစ်ပါတယ်လို့ကျေးဇူးတင်ပါတယ်ကျွန်တော်ဒီကမေးချင်တဲ့လူကစတူရဆရာကြီးခုံဥက္ကပါကျွန်တော်သူပဲတိုက်ရိုက်ဖြေပေးပါကျွန်တော်မေးချင်တာဒီနေ့လှုပ်တဲ့ဒီ debate ဟုတ်လား federal state အပြင်မှာကျွန်တော်ကြားတဲ့ဟိုဘောနော်နိုင်ငံရေးစကလုံးတစ်လုံးပေါ့ federal nation တဲ့အဲ့ဒါတကယ်ပဲနိုင်ငံရေးဘောဟာရထဲမှာရှိသလားကျွန်တော်သိချင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင့်ဘမွေးခုံဥက္ကဖြေပေးပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်ပို့အုပ်လူမျိုးဆိုတော့ပို့အုပ်ပဲပြောမယ်ပို့ကပို့တော့ပဲပြောမယ်ကျွန်တော်ပို့အုပ်လူမျိုးဒီတီချာရတည်နေလူမျိုးဖြစ်သည်ပြီးတော့လဲကျွန်တော်တို့ပို့အုပ်လူမျိုးကမြန်မာနိုင်ငံမှာဖန်နဲ့ချီပြီးတော့ရှိတယ်ဥမာပြောရရင်ချင်းတို့ကချင်းတို့ကြားရောက်တဲ့ကျွန်တော်တို့လူမျိုးများတယ်အဲ့တော့ကျွန်တော်တို့ပြည်နယ်ရသင့်တယ်နောက်တစ်ခုကကရင်ပြည်နယ်မှာပြောရမှာကကျွန်တော်တို့ကရင်ပြည်နယ်ဒီမူရစ်စေဝါပေါ်သောပြည်နယ်ဖြစ်သည်ရွာတိုင်းလို့ရနေတယ်အဲ့ဒါကိုလူကြီးတွေပဲကစောင့်ရွက်ပေးပါဌာနဆိုင်ရာရဲတွေပါမကသုံးစောရနေတာကိုကျွန်တော်တွေးနေရတဲ့အတွက်အဲ့လူကြီးတွေကဖြည့်ပေးပါလို့ကျွန်တော်ဒီရောက်တောင်းပန်ပြရတယ်ခုနကဒုတိယမေကွန်ကတော့ဘူမွေးခွန်ဥက္ကကိုတိုက်ရိုက်မိတာလို့ပြောသွားပါတယ်ရှင့်အဲ့တော့ဘူမွေးခွန်ဥက္ကဖြည့်ပေးလို့ရမှာရှင့်ကျွန်တော်တော့လိလာတာအားနေလာတော့မသိဘူးဘာလို့ Federal သင်တန်းပေးတာလဲ20ကျော်ပြီ Federal နိုင်ငံလဲသွားဘူးတာ50နိုင်ငံသို့တော့အဲ့ဒီ Federal Nation ဆိုတာတော့ကျွန်တော်လည်းမကြားဘူးလိုက်ဘူးအဲ့ဒီ federation ကိုပဲအကြာလွဲသလား federalism federation federated united union federal ရဲ့အင်္ဂလိပ်စာတွေအများကြီးရှိပါတယ်ဒုတိယတယောက်ပြောတာပိုးအိုးနဲ့ဆိုင်တော့အဲ့ဒါလေးလည်းနည်းနည်းထည့်ပြောလိုက်ပါဘာကြောင့်လဲဆိုတော့
ဒီလူမျိုးစုတစ်ခုမျိုးနွယ်စုတစ်ခုကဒီအမျိုးသားပြည်နယ်ရာသီမရာသီဆိုတာမနေ့ကအဲသောသောကတော့ကျွန်တော်တို့ခေါင်းဆောင်ကြီးပြောပါတယ်သူရဲ့ ครับอเมริกันสัตว์တွေတွေ့တာနှစ်ပေါင်း200ကျော်စัตว์တွေတော့72ပြည်နယ်ပဲအခုပြည်နယ်90ကျက်တယ်အိန္ဒိယလည်းဒီလိုပဲမနေ့တနေ့မှာပြည်နယ်သစ်ပေါ်တယ်29ခုပြည်နယ်ဖြစ်ပဲအဲ့ဒီလိုအခါအားလျော်စွာအစီအနေလျောက်ပြည်နယ်သစ်တွေပေါ်လာတဲ့ဟာကိုဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေမှာထည့်ပြီးတော့ပုံမှန်နဲ့ရေးထားတယ်ပြည်နယ်သစ်တွေပေါ်ဖို့အတွက်ဒီလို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 လိ
ဒီကနေ့ကျွန်တော်တို့အတီးပြကြတော့စသည်ဖြင့်စီကံကြတဲ့ရေးပြီးတော့ဖွဲ့စည်းပုံထဲမှာပြည်နယ်အတွက်ပေါ်ထုံးခွင့်ဆိုတဲ့ဥပဒေထည့်ပေးဖို့အဲ့ဒါကအဓိကဖြစ်တယ်ပြည်နယ်တောင်းတာထက်ကိုအဲ့ဥပဒေမှာထည့်ထားဖို့ကအဓိကပေါ်ဖြစ်တယ်ဥပဒေနဲ့ကန့်ညီရမှာပေါ့မကန့်ညီသေးမရဘူးဟုတ်ကျေးဇူးတင်ပါတယ်ဒီကနေ့ဇွန်နေ့မှုနဲ့ပတ်သက်ပြီးတော့အနှစ်ချုပ်ကလေးကိုဥမန
မြန်မာနိုင်ငံနဲ့တင့်တော်မဲ့ဖက်ဒရယ်စနစ်ကတော့ဒါတိုင်းသားလူထုတွေပေါ်မူတည်ပါတယ်လူထုတွေအတွက်ကိုစားပြုတဲ့ဒီဖက်ဒရယ်ဖြစ်မှသာလေရေရှိအကျိုးရှိမဲ့ဖက်ဒရယ်ဖြစ်တယ်ဆိုတော့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဦးနိုင်စံလိုင်းရှင်ကျွန်တော်မြန်မာနိုင်ငံအနေနဲ့ကဖက်ဒရယ်စနစ်တည်ထောင်ဖို့ပထဝီအနေထားပေါ်အခြေခံနဲ့ဖက်ဒရယ်စနစ်နဲ့ပို့ပြီးတင့်တော်နိုင်မလားတိုရင်းမဟုတ်တိုင်းရင်းသားလူမျိုးစုတွေပေါ်မှာအခြေခံနဲ့ဖက်ဒရယ်စနစ်ကပို့ပြီးတော့တင့်တော်နိုင်မလားဘယ်အချက်ကပို့ပြီးကောင်းနိုင်လဲဘယ်လိုပုံစံကကောင်းနိုင်လဲဆိုရဲနှစ်ချုပ်လေးပြောပြပါဦးကျွန်တော်တို့ခုနပြောတဲ့ပုံစံမျိုးပဲအကြီးလှုပ်တဲ့လူကသဘောထားကြည့်ဖို့လိုတယ်ကျွန်တော်တို့ကအကြီးဆိုတာဘာလို့လဲရှင်မျိုးပမာကအများတဲ့ခါကျတော့အကြီးလို့ပြောလို့ရတယ်ဒီတိုင်းရင်းသားလူမျိုးပေါင်းစုံတဲ့နိုင်ငံမှာတိုင်းရင်းသားလူမျိုးပေါင်းစုံပေါ်မှာတကယ်တန်တူရေးအမျိုးသားတန်တူရေးလူနိုင်ငံရေးရတန်းတူရေးနိုင်ငံရေးရတန်းတူရေးလူမှုရေးရတန်းတူရေးအဲ့လိုမျိုးတီကိုလက်ခံနိုင်လားဒါကအရေးကြီးတယ်ကျွန်တော်နိုင်ငံရဲ့ area ကိုရှင်းလို့ရှိရင်တိုင်းရင်းသားတွေဒေသလိုဖြစ်တဲ့ဟာက55ရာခိုင်နှုန်းအကျော်ပါရှိပါတယ်အဲ့ကြောင့်တိုင်းရင်းသားတွေအမျိုးသားကိုအခြေခံတဲ့လူမျိုးကိုအခြေခံတဲ့လူမျိုးစုပြည်နယ်ကိုအခြေခံတဲ့ပြည်ထောင်စုဖက်ဒရယ်ကိုတည်ထောင်မှပဲကျွန်တော်နိုင်ငံတကယ်ဟို6-9-90မငိမ့်ချတဲ့ဟာဒီငိမ့်တန်းသွားမယ်လို့ကျွန်တော်စုစည်းနိုင်မယ်လို့ကျွန်တော်တို့ပဲယုံကြည်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်ဘူမိခွန်ဦးကရှင် NLD အစိုးရအဖွဲ့နောက်တစ်ခါဒုတိယကြိမ်လွှတ်တော်တက်တန်းမှာဥဆောင်နေတဲ့ပါလီမန်ပေါ့အခုလက်ရှိဒုတိယကြိမ်တက်တန်းလွှတ်တော်ပါလီမန်ကိုဘယ်လို message မျိုးတွေပေးချင်လဲရှင်ဒီ NLD အစိုးရပေါ့လေအခုလွှတ်တော်မှာရောအစိုးရမှာရောအများစုဖြစ်တယ်သို့တော်2008အဖွဲ့သီးပုံရဒီတိုင်းပြည်အုပ်ချုပ်ဖို့အတွက်ဒီရာခိုင်နှုန်းပြည့်တော့အာဏာမရှိသေးဘူးသူချိုးရဲ့အာဏာတွေကိုဒီတတ်မတော်ကတချို့တော့ဝယ်ရထားတာရှိတယ်ရှိတော့ဒီ NLD ကြီးပဲတပတ်ပေါ့ဖက်ဒရယ်ပြည်တော်စုကိုဖွဲ့စည်းဖို့ချီတက်နိုင်မယ်ဆိုတာတော့လောလောဆယ်ဆယ်မဖြစ်နိုင်သေးဘူးဒါကြောင့်ဒီ9နှစ်မှာဖက်ဒရယ်ရဲ့ဒီဟိုအခြေခံအုံမြင့်လောက်ချနိုင်တယ်ဆိုရင်မဆိုးဘူးဒီအဓိကကြတဲ့ဒီတမတော်ကလည်းပဲပူပေါင်းပါဝင်လာမယ်ဆိုရင်တော့ကျွန်တော်တို့ဒီအုံမြင့်ချနိုင်တဲ့အဆင့်ကတော်တော်အဆင့်မြင့်ပြီလို့ပြောနိုင်တယ်ဒီ9နှစ်အတွင်းမှာပေါ့လေလက်ရှိမှာတော့တက်မတော်ကပူပေါင်းပါဝင်မှုအားနည်းနေလားရှင်တက်မတော်ရဲ့ဒီဆွေးနွေးချက်တွေကိုကြည့်တော့ဖက်ဒရယ်သူလက်ခံတယ်ဖက်ဒရယ်ဒီခွဲထွက်ရေးမဟုတ်စာတက်မတော်ကလည်းသိတယ်လို့ကြွေးကြော်တယ်သို့တော်ကိုပိုင်ပြဋ္ဌာန်းခွင့်ဒီခွဲထွက်ရေးဖြစ်တယ်လို့ပြန်ဆွတ်ဆွဲလာတယ်ရှင်းရခက်တယ်ကျွန်တော်တို့ကကိုပိုင်ပြဋ္ဌာန်းခွင့်ဟာလည်းပဲခွဲထွက်ရေးမဟုတ်ဘူးဆိုတာကိုဟိုထပ်မှန်ရှင်းလင်းဖို့လိုလားကိုပိုင်ပြဋ္ဌာန်းခွင့်ဆိုတဲ့စကားကိုတက်မတော်ကတော့ကိုပိုင်အုပ်ချုပ်ခွင့်နဲ့လဲကျင်တယ်ကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့ပဲလဲလဲကိုယ်ပိုင်ပြဋ္ဌာန်းခွင့်ရဲ့စကားပဲထားတာအနှစ်ပါရဘလောက်ရတယ်လဲအဲ့ဒီအနှစ်ပါရပေါ်မူတည်ပြီးတော့ဒီအမျိုးသားပြည်နယ်တွေရဲ့ရရှိတဲ့အနှစ်ပါရနိုင်ငံရေးအနှစ်ပါရရရင်အဲ့ဒီအပေါ်မှာနိုင်ငံရေးစကားလုံးကိုကျွန်တော်တို့မလုပဲနဲ့တကယ်လက်တွေ့အကျင့်သုံးနိုင်တဲ့အာဏာရှိတယ်ဆိုရင်ကျွန်တော် line လက်နိုင်လို့ရတယ်တကယ်အကျင့်နဲ့အခွင့်အရေးတွေတကယ်ညှိတဲ့အချိန်မှာစကားလုံးမရှိပဲနဲ့တကယ်မြေကြီးပေါ်မှာတကယ်လုပ်ပိုင်ခွင့်မှာတကယ်ပေးသလားပေးတယ်ဆိုရင်ကျွန်တော်တို့ကစကလုံးကိုမရှိလို့ရတယ်။ဒါနောက်ပွဲတွေမှာကျွန်တော်တို့သွားမယ်လို့ပြောတာ။ဟုတ်ပါရဲ့ရှင်။ဦးနိုင်စံလိုင်းကတော့ပြောတယ်။တိုင်းရင်းသားလူမျိုးစုကိုအခြေခံတဲ့ဖက်ဒရယ်စနစ်ကမြန်မာပြည်နဲ့တင့်တော်တယ်။ဘူမွေးခုံဦးကတော့ပြောတယ်မြန်မာနိုင်ငံအတွက်ကတော့ကိုယ့်ရဲ့ဝတ်စုံကိုကိုယ်တိုင်ချုပ်ရမယ်လို့ပြောတယ်။ဒေါက်တာအန်ဒရူးကရောမြန်မာနိုင်ငံအတွက်
federal ပြည်ထောင်စုကဘယ်လိုပုံစံမျိုးဖြစ်တဲ့နဲ့ထင်လဲဟိုကျွန်တော်တို့တိုင်းပြည်ရဲ့နိုင်ငံရေးရှင်ခြေမှုတစ်ခုကိုကြည့်ရအောင်ကျွန်တော်တို့တိုင်းပြည်မှာပါပေါ်လဲခုနကဆရာတယောက်ပြောမူဆေးဝါးကရင်ပြည်နယ်မှာပေါ်တယ်မဟုတ်ဘူးကရင်ပြည်မှာပါပေါ်ဆုံးလဲအတုဗမာပြည်မှာပါပေါ်လဲအတုခဏဆိုလဲအတုဟာဟိုဟာလဲပစ္စည်းလဲအတုအကုန်လုံးကအတုတွေပဲပေါ်တယ်အဲ့တော့ကျွန်တော်တို့ဘာလို့ချင်းလဲအစ်စ်လို့ချင်းလဲအဲ့တော့ဒီမိုကရေစီတော်မှဒီမိုကရေစီစစ်စစ်စင်မှန်တော့ဒီမိုကရေစီပြောတယ်အဲ့ဒါဘာနဲ့ဘာကိုပြတာလဲဆိုကျွန်တော်တို့ရဲ့ဒီနိုင်ငံကြီးဟိုဟာပေါ့ယဉ်ကျေးမှုရဲ့ဟိုပြရုပ်ကိုပြတာဖက်ဒရယ်ဆိုလဲစစ်စစ်စင်မှန်တော့ဖက်ဒရယ်ပြီးထောင်စုတယ်ကျွန်တော်အမေရိကန်မှာတက္ကသိုလ်မှာ9နှစ်10နှစ်ဟိုပါကူပွဲလုံးပါကူချန်ပီယံတာကျွန်တော်ဆရာတွေမေးတယ်စင်မှန်တော့ဖက်ဒရယ်ဆိုတာရှိသလားဆိုတော့ဆရာကပြန်ပြောတယ်မင်းအတူအယောင်ဖက်ဒရယ်ခေါ်လာယူလာခဲ့တဲ့ငါပတ်စံပေးမယ်တဲ့ကျွန်တော်အတူအယောင်ဖက်ဒရယ်လိုက်ရှာတယ်မတွေ့အတူအယောင်ဒီမိုကရေစီလည်းမရှိဘူးအဲ့တော့ကျွန်တော်တို့မှာဒီဖက်ဒရယ်စနစ်ကိုထူထောင်ဖို့ဆိုတဲ့အချိန်မှာကျွန်တော်ခေတ်ထဲမှာကျွန်တော်လူချင်းတဲ့ဖက်ဒရယ်ကိုရကောင်ရလိမ့်မယ်ဒါပေမဲ့ကျွန်တော်သားနဲ့သမီးနဲ့လူချင်းတဲ့ဖက်ဒရယ်စနစ်ကကျွန်တော်လူချင်းတဲ့ဟာနဲ့တူမှတူလိမ့်မယ်အဲ့ဒီဟာလေးတဘောထားနဲ့ကျွန်တော်တို့ရှေ့သွားနိုင်တော့ကျွန်တော်တို့လူချင်းတဲ့ဟိုကပြောတယ်နောက်ပြီးတော့ federal ဆိုတဲ့ဟာဘယ်ကနေလာရဲဆိုတဲ့ဟာလေးကိုကျွန်တော်တို့သိဖို့တော်တော်အရေးကြီးတယ်လို့ထင်တယ် federal ဆိုတာအင်္ဂလိပ်စကားမဟုတ်ဘူး latin စကားနေတာ federal ဆိုတဲ့ဟာနဲ့ writer ဆိုတဲ့နှစ်ခုကိုပေါင်းထားတာ federal ဆိုတာက fighter ဆိုတာကကိုယ့်ဟာကိုယ်လုပ်တာမမိုးလုပ်နိုင်တာသူကသူလုပ်ပါစေ writer ဆိုတာမမိုးမလုပ်နိုင်ဘူးကျွန်တော်လုပ်နိုင်တယ်နှစ်ယောက်စလုံးသူကမိခွန်းမေးမယ်ကျွန်တော်ဖြေမှဒီ debate ကဖြစ်တာအဲ့ဒါ writers အဲကြောင့် federal စနစ်ဆိုတာအဘတော့ကရင်တွေလုံနိုင်တဲ့ဟာလုံရတယ်လုံနိုင်တဲ့လောက်လုံမလုံနိုင်တဲ့ဟာတော့မတောင်းနဲ့ချင်းတွေအခုကြီးတောင်းရင်တောင်းကျွန်တော်တို့ချင်းတွေနဲ့အဘတော့နဲ့နှစ်ယောက်ပေါင်းပြီးတော့လုံနိုင်တဲ့ဟာလုံမယ်အဲ့ဒါ writers မွန်တွေရောဒီမှာပအိုးရောကရင်ရောလေးယောက်ပေါင်းပြီးတော့လုံနိုင်တဲ့ဟာက writers fighter ဆိုတာကမွန်လုံနိုင်တဲ့ဟာလုံကျွန်တော်လာမရှုပ်ဘူးဒါပေမဲ့ကျွန်တော်လာလို့ရှိရင်ပြက်နာတော့မလုံနဲ့ဘာလို့ဆိုကျွန်တော်လည်းချင်းပြီမှာကျွန်တော်လုံနိုင်တဲ့ဟာရှိတယ်ဒီဟာက federal snake ရဲ့အနှစ်သာရဖြစ်တယ်အဲ့တော့ကိုတကယ်လုံနိုင်လားလုံနိုင်လို့ရတယ်ဒါဆိုရင်မကြောက်ရရမလို့နှစ်ချုံနေနဲ့မြန်မာနိုင်ငံအတွက်ကဘယ်ပုံစံတင့်တော်လဲရှာမြန်မာနိုင်ငံကတခြားတိုင်းပြည်နယ်မတူတဲ့ဟာရန်ကုန်မှာလည်းချင်းရှိတယ်ချင်းတောင်မှာလည်းဗမာရှိတယ်ရခိုင်လည်းရှိတယ်ဆိုတော့ကျွန်တော်တို့ကဟိုပေါ့ compound ဖြစ်တဲ့စနစ်ကနေကျွန်တော်တို့သွားမှရမယ် geography ကိုကျွန်တော်အခြေခံလို့မရတော့ပထဝီနေချင်းပြည်နယ်ကနေကျွန်တော်ဗမာတွေမောင်းထုတ်လို့မရဘူးရခိုင်တွေလည်းမောင်းထုတ်လို့မရဘူးပအိုးတွေလည်းရှိကောင်းရှိလိမ့်မယ်ရှမ်းပြည်နယ်ကနေဟာမင်းတို့ရှမ်းမဟုတ်ဘူးဟိုကလို့လို့မင်းအဲ့တော့ compound ဖြစ်တဲ့စနစ်ကနေကျွန်တော်တို့အားလုံးရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်တဲ့ federal စနစ်ကိုကျွန်တော်တို့ကစဉ်းစားဖို့လိုတယ်အဲ့တော့ American နဲ့လည်းတူချင်းတူမယ်တခြားကနေဒါတို့ Belgium တို့ Brazil တို့မလေးရှားတို့နဲ့လည်းတူချင်းတူမယ်အဲ့တော့ကြောင့်ဆရာကြီးခွန်ကပြောတဲ့အထက်မှာကောင်းတဲ့ဟာတွေကျွန်တော်ယူပြီးတော့ခင်ဗျာနည်းနည်းစီယူပြီးတော့ကိုယ်နဲ့ကြိုက်တာကိုယ်နဲ့အကြိုက်ဆုံးဟာကိုတော်တဲ့ဟိုအထေချုပ်သမားကိုတွားပြီးတော့ချုပ်ခိုင်းပြီးတော့ဝတ်ကြဆိုအဲအဲ့လိုပဲကျွန်တော်ပြောချင်ပါကျေးဇူးတင်ပါတယ်ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ကတ်တွန်းဆရာကဘလို့တရုပ်ဖော်ထားလဲဆိုတာလေးကိုကြည့်လိုက်ရအောင်ရှာအဲခုနဖက်ဒရယ်အစ်စ်တွေရောအတုတွေရောဗောနော်ကိုတိုင်းနဲ့ချုပ်ရမယ့်ဟာတွေရောဗောနော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကိုတိုင်းကတော့အားလုံးကဆရာပြောလို့ဗောနော်ချက်ချက်ရရရှိအောင်အကောင်းဆုံးလူတယောက်ကိုရေးခိုင်းပြီးတော့ဥစားဗောနော်ချုပ်ခိုင်းပြီးတော့ဝင်တော့ကောင်းတာဗောဒါပေမဲ့လောလောဆယ်ကအဲ့ဒီချုပ်ခိုင်းမှုတွေကကျွန်တော်တို့မှာမရှိလဲဆိုတော့အရေးကြီးဆုံးထင်တာပေါ့နော်အဲ့ဒါကတော့ကျွန်တော်တို့2008ဖွဲ့စည်းပုံကိုဟိုပေါ့နော်ဖြတ်သိမ်းတာတို့ပြုပြင်တာတို့အများကြီးလုပ်ရမယ်နဲ့တူပါလေဒါမှမဟုတ်လို့ရှိရင်တော့ကျွန်တော်တို့တိုင်းသားတွေညီကိုတွေအားလုံးကဒီလိုပဲအရေးအောက်မှာရှိနေမယ်လို့ထင်ပါတယ်ဒီကနေ့ဆွေးနွေးခဲ့တာကတော့ဖက်ဒရယ်ပြည်ထောင်စုစနစ်ကိုဘယ်လိုပုံစံမျိုးနဲ့တိစောက်ကြမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးနေတာဖြစ်ပါတယ်ရုံမြင့်တန်းကြားကြည့်ရှုနေတဲ့ပြိတ္တကိုလည်းကျေးဇူးတင်ပါတယ်တက်ရောက်လာတဲ့ဖေငါပြိတ္တအားလုံးကိုလည်းကျေးဇူးတင်ပါတယ်ဒီနေ့ဆွေးနွေးမှုမှာတစုံတရာသောအတိုင်းအတာတစ်ခုထိပြိတ္တကစဉ်းစားချင်းနေမျှော်လင့်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ရှင်အဲ့တော့ဒီကနေ့ဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ Facebook မှာကြည့်ရှုနေတဲ့ဆိုရင်တော့ DBB Debate ကိုရှာပြီးတော့ဆွေးနွေးနိုင်ပါတယ်ဒါ့အပြင်ကျမတို့ရဲ့ website ဖြစ်တဲ့ dbbdebate.net မှာလည်းပဲဝင်ရောက်ပြီးတော့မှကြည့်ရှုနိုင်ပါတယ်ရှင်ကျမတို့ကိုဒီ season နဲ့ပတ်သက်ပြီးတော့မှ email နဲ့ဆက်သွယ်ပြီးတော့မှအကြံပြု channel ရေးသား channel ဆိုရင်တော့ debate@dbb.no ကိုဆက်သွယ်နိုင်ပါတယ်ကျမမျိုးပါ